Kujilah mengelawa. Mengelawa. Okay, wah, jono dini kongai luangjian apa yang seni dapat no, amat dia kita pilih buat mah. Kujilah dini kongai tercium awal ni mianji dekama, betulnya miusari umi hati supaya itu amlek mian. Dini kong supi mah, napa supi mah, tapi kalau apian, apian suci suci video kong ngai sudah befai dia cium mana. So aida cene supi mah, aida cene kong ala waktu eh suci suci kong ngai ada ini cence jalan ni thangai buat. So hari amat dia ni juri aku suci kong ngai supi aku suci dek tercene juri bi dah waida boga. Nada boga orang ada asin orang muka, ada agak mohon soalan ni kong ngai ni awal jira dek tercene aku ni kong ngai suci thangai buat. Long ngai cene jawa suci thangai cene aku dibuat malu saya saya ni aku ni awal pian supi mah. Aku awak kong ngai ni awal bing ni supi saya saya aku suka dek rapping ni tu saya saya pian supi mah. Okay, bah, aku tu jamu ni nego, barang ni apa orang dah umlek niya. So, alor orang masih lau, so aku tak cene aro. Oh, aku war, aku ngadu laut thagai le fashion, aku ngadu guna suka le fashion ni. Nabi abian sila, aku ngadu suka thagai fashion time. Kili piang le lewa, no kili, oh atet jale kili piang cing yar alu encan aku ru bama piang le masih. Aku bayi mana, aku bayi piang le masih bah. Okay, bah, aku jila do ni nego, ngai nene bono, duduk di kira lama thama shaulai nene, cina lu cung duit gaya le, amat dia le dego, berita di dua piang le we mian bi nene, di cima pi bono nene segan saja le di cima nene kamyah. So, kau ni ni lor, oh, di sini lor, di sini mahu mahu bang, tu ni pada ni lor, tu Jesus ni mian sih, apa na? So, amari ane ni lor, ikut di ni semua macam, ngaji asin nama gak, ngatu ni kau ni sewu dua labio le, apa mazola kan labio le, kau mazola ing labio, jila, aje, kau ni mina sumla, mina sumla lo mili le, kau ni sumelo labio le, so, anak kau tu cintu ada itu, tu ada itu, pada mati ya betai, kau ni nawi lebi, kau itu halam tu, dia jangan tu itu ane lu, jila dek. Nampi ya di tayar cina, aku no tu melodi suami ni ada, aku no kuat tayar bisobi ni, tu aku dah melayu di ni awo. Alu mana nampu pun mati ya di tayar dah, ini bungsan yang mati tua. Ada lagi nasi muda suami cina awo, aku ni yang sahaja, aku mama miro, pada suami mama tu ada binyo, mama miro ada lihat sahaja lihat jilah, jilah bau miro saya show awo, nuks yang mana tu yang nyata awo, luai lanci tu yang kuat nyata lah. Ada lagi nasi suami cina awo, ini nuks yang Lanjut aja cuma, nukus dia awak, ayah saya kau masih jauh, nukus dia ini bawa masih jauh. Habis aku dah lama tidur, ayah kau ngan lah, tu lah tu sahaja yang saya awak, tu sahaja aku urut cina, suvio tak kira so. Ayah tu, ayah nukus dia tu, hobi aku suvio tu, suvio tu ada aku jisu ni, aku ayah ni ya, selalu ni mensu ni awak, dia ada, amat dia apa, biar di sini lah, longgan seni jauh aku nak kau ngan suvio ni, mana? Jangan mata kama masuk je di sini, jangan mak. Kena jauh ni mana subu, kalau mewah tight down ni, cini leh sila. Kuar masuk je, mekai gua. So dah seni jauh cai mak gua dah duri aje, biasa je dah. Tapi macam mana duri aje? Seni jauh cai hari tu cema. So dah bini nalar subu malam mahup biang gua no. Ayah lihat di sini lepas orang mati asyik bang. Okay, bah, kami aku jadi ni nih, jono di ni, kami bima bono, dekai ujung bi yang siang lah, apa jahre perita di poma, aku ngaya perita di trago, aku ru perita di trago, amati asgali, pihobi bang kami. So aku ni nero di bawah macam yang aku down jima le tawasubara, mana cerai FM boleh siot tawasubara, so dia aku biar yang auto, oh biar matuah ke me, negara tengah ini fungsi ada terus di bawah biar laji me, biar laji me tu aku okay lah so ini, ngah lemah laut habi unsur, eh lebih jauh lagi, aku ada eh sih dah, ini lemah luar kuya me, pasal terlalu nyai cime lemah tembul, aku kira tu ada biar lah. Tu aku fungsi biang ah, buat biang gua biar bina lemah kau tu. Eh tu aku fungsi biar ni saya ah, bukan lemah yang ini ni yang miler lemah kau masih jauh biar ni. Atau tu aku menaik ah, lemah lebih biar bukan. Darang tu ada tu dia macam cia aku kue biji ah. So alu berada curi lemah yang mesu timio. Nampak macam gua miler lebih lemah cia naik bukan. Nampak biar tu tu ni ane biar dini macam lah biar dini cia mesu lebih biar ane aku kau ni bukan. Macam apa ni lemah itu lau yang ni ada. Tapi kaji awan dah apa ni. Tapi kaji oleh aku alam macam cia ni ada oleh sila macam kau. So tapi orang ada letak lupa corong ni malu eh bukan. Tapi biar di itu ni seni dah di boleh upaya dan alam. Tanah lau upaya dan layar so kau ni nak awan dah apa ni. Di boleh aku rujuk jibo lah lah macam hobi orang dekat. Kongnya aku cello alam laja alu bete malam. Okay, bah kami ya. Jono kongnya sahun dalam seni pihdua isu ini. Sejak malam dia mah melum ya, bah kami ya. Di lor jono kongnya ya di tu mutu le pandi ni ni anu pinjap sama aku ya kombius zgan ni kongnya tu le amat dia zgalah sahun pihui bah kami ya. So kongnya ada dekero tu ada tu thalo dek anu pinjap aku tu ya ramah tu ro anu pinjap sih lo. Tama cakap, tapi aku mino, tak kau mesti ada video. Siang jalan, nubinya, nenek lihat lu,
ထင်ပါတယ်တကယ်တော့သူသူသာရှိနေမယ်ဆိုအများကြီးဆက်လုပ်လို့ရနိုင်အောင်မယ်လို့ထင်တယ်အခုကိုတို့မြင်တွေ့လိုက်ရတယ်ကိုတို့တွေ့လိုက်ရတဲ့ဟာကသူ့ရှာနင်းငယ်လေးရှန်ကြလာတဲ့အမှုပညာလောက်ပဲရှိတယ်လို့ထင်ပါတယ်ဟုတ်ကဲ့ပါကိုကြီးလက်ခင်ဗျာကျွန်တော်တို့အခုလိုမျိုးအချိန်တစ်ခုပေးပြီးတော့တိလို့သမ ्या ကိုပြောချပေးခဲ့တဲ့အတွက်ကျေးဇူးတစ်ခုတင်ရှိပါတယ်ကိုလည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါအမဒါဆိုလို့ရှိရင်ကျွန်တော်တို့ဒီကိုငှက်နေပါတော့အမတို့ဒီဂီတလမ်းမထပ်ပေါ်မှာဂီတလုပ်တဲ့လောက်ကရင်နဲ့ဖြစ်ပြခဲ့တဲ့ဒီအမှတ်တရလေးတွေကိုပြောင်းလဲပြောပြရင်းနဲ့ဒီကနေ့ဒီချိန်မှာအမအနေနဲ့ခန်းစားနေရတဲ့စိတ်ခန်းစားမှုလေးသိချင်ပါတယ်ခင်ဗျာဟိုကိုငှက်နေရတော့ပြောရလို့ရှင်တော့ဟိုပေါ့နော်ကိုနဲ့ကအရန် close ဖြစ်ပြီးတော့နေခဲ့တာမဟုတ်ပါဘူးအဲ့တော့အများကြီးတော့ပြောကြရမရှိပေါ့အဲ့ကြဲမှာ3-4ခုတော့ရှိတယ်ဒါပေမဲ့တစ်ခုကိုရွေးပါဆိုရင်တော့ဟိုအမှတ်တရလေးကတော့ကိုငှက်နေမနေတာမောလမြိုင်မှာပွဲတပွဲတူတူဆိုဘူးတယ်ပေါ့နော်အဲ့တော့အဲသူကကိုငှက်ကဟိုသူအလှည့်ပြီးတော့လဲမမဆိုတဲ့လှည့်မှာသူကဂေတာဝင်တီးရယ်အဲ့လိုဂေတာလေးဝင်တီးပေးရယ်ပေါ့လေအဲ့တော့အဲ့ဒါလေးကအမှတ်တရရှိပါတယ်ဟုတ်ကဲ့ပါအမဒါဆိုလို့ရှိရင်ကျွန်တော်ကိုငှက်ရဲ့ဒီအမတ်တရားအဖြစ်လွမ်းချင်းအဖြစ်ဆယ်နှစ်တာဂီတဖြော်ရေးပွဲမှာအမအနေနဲ့ဖြစ်ပေါ်နေတဲ့အမရဲ့စိတ်ကံစားမှုလေးလေးသိချင်ပါတယ်ခင်ဗျ။အဲလောဆယ်ပြောရရင်တော့အမစိတ်ကံစားမှုအမဖျားနေတာဟုတ်သချင်းတိုက်တဲကဖျားနေတာတကွေးပေါ့အဲ့တော့မကွေးတကွေးဖြစ်နေတဲ့အခါကျတော့ဆေးတွေတောက်ထားလို့ကနည်းနည်းတော့ငေါန်တောင်တောင်ဖြစ်နေပေါ့လေအဲ့တော့ပြောရလို့ရှိရင်တော့ဒီနေ့ပွဲကအလှုပ်ခတ်ဆုံးပွဲပါပဲနော်ဟိုအပြင်မှာလည်းပွဲမတိုင်ခင်နဲ့အများကြီးလှုပ်ခတ်ပါတယ်။ဒါလှုပ်ခတ်ကြရဲဆိုတာကလည်းအမနားလေတလို့ပြောရအောင်နော်။ကိုငှက်ပရိသတ်တွေကအစွဲလန်းကြီးတယ်။ဘာလို့ဆိုအမကိုယ်တိုင်လည်းကိုငှက်ရဲ့ပရိသတ်တယောက်ဖြစ်တဲ့အတွက်အမဒီကိခံစားလို့ရရပေါ့နော်။အဲ့တော့ဒါပေမဲ့အခုဒီနေ့မတို့ဆိုကြမဲ့ပွဲမှာစင်မောင်ကလူတွေရောဆရာအောင်ကလူတွေရောကတူညီတဲ့နှလုံးသားနဲ့လွမ်းကြမှာပါနော်။အဲ့တော့အဲ့ဒါလေးတော့အမယုံကြည်ထားပါတယ်။ဘလို့အကြောင်းနဲ့ပဲဒီပွဲကိုရောက်လာသည်ဖြစ်စေနှလုံးသားတွေကတော့တူညီပါတယ်။နောက်ညံနိုးချင်းတွေတူညီပါတယ်ညံနိုးလိုလာကြည့်ကြတာလာဆိုကြတာပါဟုတ်ကဲ့ပါမအခုလိုမျိုးတိလို့သမ ्या ကိုအချိန်တစ်ခုပေးပြီးတော့ဖြည့်ချပေးခဲ့တဲ့မက်ရှီကိုကျေးဇူးထူးအပ်တင်ရှိပါတယ်ခင်ဗျာဟုတ်ကဲ့ပါမကလည်းအဲ့လိုပြောခွင့်ရတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်တို့ဒီကနေ့ပေါ့နော် MVP မြန်မာ Event Pack မှာပြုလုပ်တဲ့ကိုငှက်ရဲ့လွမ်းချင်းအဖြစ်စနစ်တဂီတဖြော်ပွဲကိုလာရောက်အားပေးကြတဲ့ပရိသတ်တွေအတွက်ကိုဦးချင်းအနေနဲ့ဗမာပြောချင်ပါတယ်ခင်ဗျာလာရောက်ပြီးတော့အားပေးကြတဲ့ဒီချစ်ချင်းအဖြစ်ပေါ့နော်ထွေးစရာလဲအားလုံးကသူကလေးစားတော့သူ့ရဲ့သူအချင်းမြတ်တာတွေရောအားလုံးရောပြီးတော့လာပြီးတော့အပိကျပြိဿတရားလည်းအားလုံးကသူတို့လည်းယင်နေတဲ့သံစလုံးတွေကသူတို့ရဲ့အချစ်တင်နဲ့မြစ်တိုင်းလာပြီးတော့အပိကျရတယ်ကျွန်တော်အရန်လေးစားပါတယ်အရန်လည်းကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့ဦးကြီးတို့ဒီဂီတလမ်းမထက်မှာအတူတူရှောင်းလန်းခဲ့ရတဲ့ကိုငှက်ရဲ့အမှုပညာစွမ်းရည်ဂီတဖန်တီးပူအပေါ်မှာပေါ့နော်ဦးကြီးတို့အနေနဲ့ဂုံပြူစကားလေးပြောပြပေးပါအောင်ခင်ဗျာအာသူကတော့တကယ်ကိုအရန်ကိုဂုံယူဖို့လည်းကောင်းပါတယ်အရန်လေးစားဖို့ကောင်းတယ်သူကတကယ်ဘာလို့အလုံးလဲသိပြီးသားပါသူ့ရဲ့ကြိုးစားအားထုတ်မှုသူ့ရဲ့အမှုပညာစွမ်းအားတဲ့အရန်ကိုသူဟာပြောင်မြောက်ထင်ရှားတဲ့အဲဘယ်လဲအမှုပညာရှင်တယောက်ပါနော်နော်ညီလေးအကိုကလည်းအရန်သူ့ကိုလေးစားပါတယ်အရန်သူ့အတွက်လည်းအရန်ဂုဏ်ယူပါတယ်ညီလေးရဲ့ဘာလို့မင်္ဂလာပါမင်္ဂလာပါရှင်ဟုတ်ကဲ့ပါအမကျွန်တော်တို့ဒီနေ့ MVP မှာပေါ့နော်ပြိသက်တွေကတကယ်ကိုရုံပြေးရုံရှင်လာအားပေးကြပါတယ်ဒီတော့ပြိသက်တွေနဲ့ပတ်သက်ပြီးတော့လည်းအမတရားစကားလေးပြောပြပါအောင်အမအရန်ကြည်နူးပါပါတယ်ဖြူဖြူရောင်းမှဒီတဲ့ကိုရအောင်မနေဝင်လာရတာအရင်ဖြစ်မတတ်ပြောပြီးတော့ဝင်လာရတယ်ဟုတ်ကဲ့ပါခင်ဗျာမပြေဒါဆိုလို့ရှိရင်ကျွန်တော်တို့ကိုမတ်တည်သွားပါဘောနော်တည်ဆုံးသွားတာကျွန်တော်10နှစ်ပြည့်သွားပြီဆိုပေမဲ့ကျွန်တော်တို့ပြိသက်တွေကမဖြစ်တော့နုပညာရှင်တွေစိတ်ထဲမှာကိုငတ်ကိုအမြဲတမ်းသတိရနေမှာပါဒီတော့ကိုငတ်အတွက်အမတရားစကားလေးလည်းပြောပြပါအောင်ခင်ဗျာတကယ်တော့ကိုငှက်ကဖြူဖြူတို့မြမဂီတသမိုင်းအတွက်အစားထိုးလို့မရတဲ့အမှုပညာရှင်တစ်ယောက်ပါ။အဲ့လိုမျိုးအစားထိုးလို့မရတဲ့ထူးခြားတဲ့အမှုပညာရှင်ဆိုတော့10နှစ်အနှစ်20အနှစ်100ကြာသွားလဲဘယ်တော့မှမိတ်မမဟုတ်ပါဘူးရှင်။အများနဲ့နာမည်ကျန်နေရမယ့်သူမျိုးပါ။ဘာကျမင်္ဂလာပါခင်ဗျာ။ဟုတ်ပါရှင်။ဟုတ်ကဲ့ပါကျွန်တော်ကိုငှက်ရဲ့အမတ်တရားပေါ့နော်။လွမ်းခြင်းအပြင်စနေတဲ့ဂီတဖြူဖြူမှာအမအနေနဲ့တချင်းနှစ်ပုတ်အသီးဆိုပြောရခဲ့ပါလေ။ဒီပုံမှာအမအနေနဲ့စိတ်ကံစားမှုလေးသိချင်ပါတယ်ခင်ဗျာ။အမစိတ်လှုပ်ရှားရယ်ဘာဖြစ်လို့ဆိုအမကဒီပွဲရှိတာကိုသိရတာရက်အရန်ကတ်သွားတာပေါ့နော်။ဆိုတော့အမဒီနေ့ကပွဲရှိရယ်မန္တလေးမှာဆိုတော့ခါကြတော့လက်ဖက်ဝန်းနှစ်ခုလုံးကိုမမီမှလည်းကြောက်တယ်။စိတ်ကအရန်မောနေတာပေါ့နော်။စာသားတွေကလည်းအစ်စ်တွေဆိုပြန်ကြက်ရတာပေါ့။ဆိုတော့အမအလိုက်ကောစာသားပြန်မှတ်ရတော်တော်ပင်ပန်းလေ။ဒါပေမဲ့ကိုငှက်ရဲ့ tribute ပွဲဖြစ်တာရယ်ကိုအရန်ကြိုက်ခဲ့တဲ့ဆိုတော့တယောက်ရဲ့ပွဲမှာလာပြီးဖြော်ပြခွင့်ရတော့အရန်လည်းကျေးဇူးတင်ပါတယ်။ခုလိုဖိတ်ကတော့လက်ဆရာတွေအားလုံးကျေးဇူးတင်ပါတယ်။ဟုတ်ကဲ့ဟုတ်ကဲ့ပါအမကိုငှက်ရဲ့တချင်းနေပေါ့ကိုပြန်လဲပြီးတော့တီးဆိုရတဲ့အချိန်မှာဟောအမအနေနဲ့ဘယ်လိုများခံစားရပါလဲခင်ဗျာအာပျော်ပါတယ်ဘာကြောင့်လဲဆိုတော့ဟိုဘယ်လိုခေါ်မလဲသူ့တချင်းလေးကတကယ်လဲစိတ်ပါလက်ပါလဲစိတ်နစ်ပြီးနားထောင်လို့ရှိရင်အပေါ်ရန်ရေးတာမဟုတ်ပါတော့အလိုက်တရားဆာအခုခေတ်ကိုသူကကြိုးပိုးတာကြိုးပြီးသိနေတယ်လို့ပဲလွန်ခဲ့တဲ့ဆက်ကလေးကလေဆိုတော့အမရန်လေးစားပါတယ်အ
မတော့ခေတုံးကကြတော့သူ့ရဲ့တခြင်းတစ်စုံတစ်စားပဲကြားခဲ့တာပေါ့နော်ငယ်သေးတော့လေဆိုတော့ခါကြတော့အခုသူ့ရဲ့တခြင်းတွေပြန်ဆဝင်ရတော့ကျေးဇူးများကြီးတင်ပါတယ်ဟုတ်ဟုတ်ကဲ့ပါအမကွန်ကဆုံးသွားတာကျွန်တော်တို့10နှစ်ပြည့်သွားပြီဆိုပေမဲ့ကျွန်တော်တို့ရောအမတို့အမှုပညာရှင်တွေကတော့လုံးဝမေ့မရခဲ့ပါဘူးခင်ဗျာကွန်ကထွက်လဲအမတ်တရားစကားလက်ဆောင်လေးပြောပြပါအောင်ပါအခုလို legend တရားပေါ့နော်မြန်မာပြည်ရဲ့ legend တရားကွဲလွန်သွားတဲ့အတွက်စိတ်မကောင်းဘူးပြီးတော့ဒီလိုမျိုးဟိုအရေးချင်းရှိတဲ့တေးရေးတေးဆိုပေါ့နော်အဲ့လိုညပညာဖန်တီးမှုအကောင်းတဲ့အဲ့လိုမျိုးပုံကိုထပ်တွေ့ဖို့ဆိုတာမလွယ်တော့ပါဘူးအဲ့ဒါအရင်လေးလေးစားပါတယ်အမြင်နဲ့တရားနေမှာပါဟုတ်ကဲ့ပါအမကျွန်တော် MVP မြန်မာ e-bag ကြီးတစ်ခုလုံးမှာရုံပြည့်ရုံရှန်လာအားပေးခဲ့တဲ့ပရိသတ်တွေအတွက်လည်းအမတရားစကားလက်ဆောင်လေးပြောပြပါဦးအကျေးဇူးများကြီးတင်ပါတယ်အမအကောင်းဆုံးဖြစ်အောင်အမတည်ဆိုရဲပေါ့နော်ကျွန်တော်အမရင်းလေးရှိလို့ရှိရင်လည်းခွင့်လွှတ်ပေးပါတော့အခုလည်းပြောကြပေးခဲ့တဲ့ကျေးဇူးတူတင်ရှိပါတယ်အမဟုတ်ကဲ့ကျေးဇူးပါရှင်မြန်မာနိုင်ငံမှာကျွန်တော်တို့မြန်မာနိုင်ငံနေမဟုတ်ပါဘူးတိုင်းတစ်ပါးနေမှာပါ